ဝမ်လီဒီရှိုးကနီရိုဧပြီလတည့်ရက်နေ့ကျင်းမှာဖြစ်ပါတယ်ဧပြီလတည့်ရက်နေ့မှာနီရိုပြည်သူ့ရင်မြေပြည်သူ့ရင်မြေမှာပေါ့နော်အောက်တိုးဧရိယာမှာနီရိုစီစဉ်ထားပါတယ်ခန်းနာဆုံးနဲ့အလှပဆုံးအကောင်းဆုံးဖြစ်ပြီးဒီဇိုင်းနိုင်မှုအတွက်နီရိုတစ်ဖွဲ့လုံးအဲကျွန်တော်ဒီပြင်ဆင်ခဲ့တာဆိုရင်အခုဆိုတုံးလေး၅လရှိနေပါပြီအရင်လဲပင်တော့ပင်မနေထားပါမယ်လေဝယ်ရောက်မယ်နီရိုမဆ
along or revolution by revolution show by any kids also page ma we have delay nine mai che ticket dei sa bi yo pri ora sa kaw par mae nini a mye ne ho thru cha lo de de so pri tet le a ti phit par de a mye ne le thu cha ao san pya ao lo tin set par mae so prathama song show pwe le phit de bwa ye prathama song mat tai phit de twa thru cha site thu ma phit par de a lo mae yong si yo shin na la kae cha wo do phit khaw par de